再给我那县里阿公收养的亚文的朋友留呢，叫干嘛呢？干嘛哩？厉害哩！我把路给他指引来呢，是吧？我亚姐呢 ？Right Began Foundation 呢？မြန်မာပိုင်းဘာသာရေးကူပေါင်းစီစဉ်တဲ့ဒီပွဲကို February 22ရက်ကစပြီးညအုံမြို့နယ်ဥပေါင်းချမ်းမြေစီပွဲမှာ၃ရက်ကြာပြုလုပ်မှာဖြစ်ပါတယ်။ဒီပွဲအတွက်အသင်းစာရှင်းလင်းပွဲကိုနိုင်ရေးကူညီမှုကဥကျော်သူပါဝင်ဘကန်ဖောင်ဒေးရှင်းကတာဝန်ရှိသူတွေနဲ့မြို့နယ်အသီးသီးကဆိုင်ကယ်ဝါဒနာ85ပွဲလောက်တက်ရောက်ခဲ့ပါတယ်။ Bye Began Foundation ဟာဘကန်ပြည်သူတွေရဲ့စီးပွားရေး၊လူမှုရေး၊စစ်မှားရေးတွေအတွက်ဖွဲ့စည်းခဲ့ပြီးစနေရသည့်ပွဲတော်တွေကိုကဘာကတိအောင်လုပ်ရဖြစ်ပါတယ်။နိုင်ရေးကူညီမှုအတင်းဥက္ကဋ္ဌဦးကျော်သူကတော့ဒီလိုထမင်းထုတ်ပြန်ပွဲဟာခရဟိတအဖွဲ့တွေကိုပိုပြီးစီးလုံးလာစေလို့ပြောဆိုခဲ့ပါတယ်။ကျွန်တော်ဒီခရဟိတလုပ်နေတဲ့သူဆိုတာကျွန်တော်ဒီမှာနိုင်ငံလုံးမှာရှိတဲ့ခရဟိတအဖွဲ့တွေကိုစီးလုံးနဲ့ညီညွတ်ညွတ်လုပ်ဆောင်အောင်ကြိုးပမ်းနေတယ်။အဲ့ဒါဒီမှာနိုင်ငံလုံးမှာရှိတဲ့ခရဟိတအဖွဲ့တွေကိုထမင်းထုတ်ပြန်ပွဲလုပ်ရဆိုတော့စပြီးစီစဉ်လိုက်ဒီကျမတို့ဒီပကံဒေသမှာရှိတဲ့ပြည်သူတွေအကုန်လုံးသူတို့ရဲ့စီးပွားရေးတွေသူတို့ရဲ့လုပ်ငန်းကံကံတွေအားလုံးအဆင်ပြေချုံးမွေးမှုအတွက်ရည်ရွယ်ပြီးတော့ကျမတို့ဖွင့်လှစ်ခဲ့ပါတယ်။ကျမတို့ဒီ12လရာသီဒီပွဲလေးကိုဒီကဘာတိစီခြင်းနဲ့စိတ်နဲ့လည်းကျမတို့ရည်ရွယ်ပြီးတော့လုပ်ပါတယ်။ဒီလိုကျမတို့ပွဲတွေကိုလာတိုင်းညတိုင်းလှုပ်ချင်းအဖြစ်ပဲကဘာဧည့်သည်တွေလည်းတည်မယ်။ဒီ12လရာသီကလည်းကျမတို့ဒီမြန်မာပြည်မှာပဲရှိတဲ့အခါကျတော့ကဘာနေတည်ပြီးတော့ကျမတို့ဒီခီးသွွားလုပ်ငန်းတွေအတွက်လည်းအထောက်ကိုတို့စီရန်အတွက်လည်းရွေးပြီးတော့လုပ်ပါလေရှင်ဒီပွဲမှာရိုးရထမင်းနဲ့ထိုးပြန်ပွဲလက်ဝဲပွဲတွေအပြင်မစ္စတာတော့ပြရဲ့လက်လက်ပြပွဲတွေ Empire Music Band ရဲ့ဖြည့်ပြမှုတွေလည်းပါဝင်မှာပါမြန်မာဘိုက် Empire အဖွဲ့ကဥဆောင်တဲ့ဆိုင်ငယ်ပြပွဲမှာဆိုင်ငယ်အစည်းအဝေးတစ်ထောင်လောက်လေးလာနိုင်မှာဖြစ်သလိုဆိုင်ငယ်ဝါသနာရှင်တွေကရန်ကုန်မှာဆိုင်ငယ်ပြန်စည်းကွင်းရဖို့လည်းကောင်းဆိုဖို့ရှိနေပါတယ်ဒီပွဲမှာရိုးရဒလေးတွေအပြင်မြန်မာမှာဘလို့အစ်င့်တန်းမြင့်ဆိုင်ငယ်ကြီးတွေရှိနေရဆိုတာကိုလည်းလေ့လာဝင်ရမှာဖြစ်ပါတယ်။ပကံမြေမှာလှုပ်ဖြစ်တော့ကျွန်တော်တို့အထက်ပါလူတွေလည်းလာနိုင်သလိုအောက်ကလူတွေလည်းလာနိုင်တဲ့လူလာပေါ့နော်။ဒီနေရာမှာ foreigner တွေလာခြင်းအားဖြင့်ကဘာအရေးရက်က branded ဆိုင်ငယ်တွေကိုငါတို့မြန်မာတွေစီးနိုင်တယ်ဆိုတာကိုရှင်းပြနိုင်အောင်လို့ကျွန်တော်တို့အားလုံးဖိတ်ပြီးတော့ကျွန်တော်အင်အားကြီးတခုထုတ်ပြတာပါ။